ဒီနေ့9ရက်5လ2024ခုနှစ်ပေါ့เนาะအင်္ဂါနေ့ပေါ့အဲကျွန်တော်ဒီနေ့ပြောချင်တာကလေးအကြောင်းလေးနည်းနည်းလေးပြောချင်တယ်ကလေးပေါ့เนาะကလေးကကျွန်တော်အရင်တော့လည်းပြောခဲ့ပြီးဖိုးလာမင်းပေါ့เนาะဖိုးလာမင်းเนาะငွေလွဲငွေယူလောက်ပြီးတော့မှဖိုးလာမင်းဆံရကောင်းမလေးပေါ့เนาะလွတ်သွားတာလွတ်သွားတာเนาะကြားတာကတော့เนาะလွတ်ပေးလိုက်တယ်လို့ပတ်စံယူပြီးလွတ်ပေးလိုက်တယ်လို့တော့ကြားတယ်အခုပြောချင်တာကကလေးမျိုးနဲ့ဓကစာမူကြီးရဲ့အကြောင်းလဲနည်းနည်းပါမှာပေါ့နော်ဓကစာမူကြီးရဲ့လင်မယား၂ယောက်ရဲ့အကြောင်းလဲနည်းနည်းပါမယ်ပေါ့နော်အဲနောက်တော့တမှုဘကဓကစာမူအကြောင်းလဲပါမယ်ပြောချင်တာကလေးမျိုးနဲ့မှာကလေးမျိုးနဲ့တည်းက၅ရွာကြံသာအင်းကျွန်းကြောက်စေကြောက်ပြုတ်မန်တာပေါ့နော်အဲ့ဒါ၅ရွာနောက်တော့ဂံကောကံကောတွေကမြောက်ခရမ်းရွှေမြတ်တာဟန်တာဝရီကုတ်ကားတာယာဝရီလေကြီးအရှိအနောက်အဲ့ဒီရွာ၁၂ရွာမှာအဲ့ဒီ၁၂ရွာအားလုံးကပြည်သူစစ်ရွာတွေဖြစ်တယ်ပြည်သူစစ်ရွာတွေဖြစ်တယ်အဲပြည်သူစစ်ရွာတွေဖြစ်တယ်အင်ဂျီကလည်းသူကအင်ဂျီထက်ပေါ့နော်လူအင်အား3000လောက်ရှိတယ်နော်3000လောက်ရှိရဲ့အဲ့ဒီရွာတွေမှာဘာအခက်အခဲဖြစ်နေလဲဆိုတော့ပြီးခဲ့တဲ့နှစ်ဆယ်လပိုင်းလောက်တုန်းကဒူးချုပ်ကိုပေါ်တော့တင်ပြဘူးတယ်အဲတင်ပြဘူးတယ်ဒီအဲ့ဒီရွာတွေအတွက်နဲ့ဒူးချုပ်ကလည်းလှုပ်ပေးပါမယ်လို့တော့ပြောတယ်ပြောတဲ့ကိစ္စကဒူးချုပ်ကတော့လှုပ်ပေးမှာပဲပေါ့နော်ဒါပေမဲ့အောက်ခြေတွေမှာဘာတွေဖြစ်နေလဲဆိုတော့ဒူးချုပ်ကသိတာမသိတာတော့ကျွန်တော်လည်းမသိဘူးပေါ့နော်အဲပြောချင်တာအဲ့ဒီမှာစားတပိတ်တာကိုစားစားတပိတ်တာကို2သိန်းဒက်စီ1လီတာကိုဒက်စီ1လီတာနော်1လီတာကို6000ဒက်စီတပူကို6000နော်အဲ့လိုအခြေအနေတော်တော်ဆိုးဆိုးရွားရွားဖြစ်နေတယ်အဲ့ဒီဆိုးဆိုးရွားရွားဖြစ်နေတဲ့အခုအခြေခံမှာကျွန်တော်တို့ចောင်းနေပြန်ဖွင့်ဖို့အတွက်ကိုနော်ចောင်းဆရာဆရာမရေလည်းမရှိဘူးအចောင်းပြန်ဖွင့်ဖို့အတွက်ကိုလည်းအစာအုပ်တွေအခဲရန်တွေဘောပင်တွေចောင်းသုံးចောင်းသုံးပစ္စည်းတွေပေါ့ဗျာဘာမှလည်းမလုပ်ပေးဘဲနဲ့ចောင်းနေပြန်ဖွင့်ဖို့အတွက်လုပ်နေတယ်အဲ့တော့ကျတော့ကျွန်တော်တော်ကအဲ့တရင်နေရရချင်းပဲအခုကျွန်တော်ကအဲ့ဒီចောင်းသုံးပလာစာအုပ်တွေနော်ဘောပင်นี่ခဲတံนี่ကျွန်တော်တတ်နိုင်သလောက်အလူရှင်ပေါ်ရင်ကျွန်တော်ပေါ်တယ်လို့လူပေးမယ်နော်လူပေးဖို့လဲကျွန်တော်ပြောလိုက်ပြီးပြီအဲတခုကအဲ့ဒီမှာဓာဆကမူကအဲဓာကဆမူကပေါ့နော်ဓာကဆမူရဲ့အရင်တော့ဓာကဆမူကတော့ကလေးဓာကဆမူအဟောင်းကဘုံဘူးချုပ်တန့်စင်ဦးလို့ခေါ်တယ်တော်တယ်လို့ပြောတယ်ဗျနော်အဲတော်တယ်လို့တော်တော်ပြောတယ်နော်တော်လို့ပြောတယ်အဲ့ဒီမှာနော်တော့အဲ့ရွာ12ရွာမှာဘိုကြီးရာစာမျိုးအယံတော်တဲ့တဲ့ယဟန်တန်ကမိဘပြည်သူညီကိုမောင်နှမကလေးရောခွေးရောအချစ်ခံရတဲ့ဘူကြီးရာစာမျိုးဆိုတာရှိတယ်နော်အဲ့ဒီဘက်မှာပေါ့နော်ကြောက်ပြုတ်တို့အဲ့မှာကြံတာအင်းကျွန်းကြောက်စေကြောက်ပြုတ်မန်တာတို့ဘက်မှာပေါ့နော်အတော်တဲ့လူတွေကတော့တော်တယ်လို့ပြောမယ်အဲအဓိကကတော့အဲ့ဒေတာကိုကိစ္စတနာကျုပ်ဖြစ်နေတဲ့ပေါ့နော်ဟိုဓာကစာမူကတော့သူကတော့ဟိုပါပေါ့ဥအောင်နိုင်ဦးပေါ့နော်ဥအောင်နိုင်ဦးအမျိုးသမီးကဒေါ်နီလာတိတ်ဒေါ်နီလာသိန်းရဲ့အဖေကဥတည်ညွန့်ပေါ့နော်ဥတည်ညွန့်ကတော့ဆုံးသွားပြီလို့ကြားတယ်နော်အဲအဲ့တော့အဲပြောချင်တာကဒေါ်နီလာသိန်းကကလေးသူဖြစ်တယ်ကလေးသူဖြစ်တာကိုအဲ့မှာဘယ်လိုတွေဖြစ်နေဆိုတော့ဒေါ်နီလာသိန်းနဲ့ဒေါ်စာစာကငယ်တငယ်ချင်းငယ်တငယ်ချင်းမှမှာဒေါ်စာစာရဲ့ပဲကားတွေဆိုရင်ဘယ်စစ်ဘုံမှမတားရဘူးအရင်တော့ကတော့ပဲကားတစ်စီးကိုနော်3သိန်းခွဲတောင်းတယ်လို့ပြောတယ်နော်အဲ့မှာ PDF ကကြတော့သူကဟိုတည်င်းကိုตัวโหตะดิ้นโหဒီမှာသူတို့စီးရင်ရတော့ဂျန်ထွက်ကတစည်းကိုတည်င်းဟိုဟာ3သိန်းခွဲတောင်းတယ် PDF ကတည်င်းကို1000တနေ့ကို3000လောက်ရရှိတယ်ပေါ့နော်အဲ့မှာဒေါ်စာစာဆိုတဲ့အမျိုးသမီးကဘာပြောလဲဆိုတော့သူကောက်ဘယ်စစ်ပုံမှမတားရဘူးတဲ့တားရင်ပါတော့စင်းရိုက်မယ်လို့ပြောတယ်တဲ့အဲ့ဇာစာကအဲ့ဒီဇာစာနဲ့ဓာစကကတော့တငယ်ဟိုဟာဒေါ်နီလာသိန်းเนี่ยတငယ်ချင်းဖြစ်တယ်ပေါ့နော်အဲ့ဒေါ်စာစာကဒီလိုဓာကစာမှုကတော့ဒေါ်နီလာသိန်းเนี่ยတငယ်ချင်းဖြစ်နေတာတော့မှเนาะအဲ့လိုကလေးမျိုးเนี่ยဆွမ်းနာကျွန်တော်ပြောခဲ့တဲ့ယူဟာ12ရွာငတ်တယ်ဆိုရင်ဘောမာတွေအားပေးလို့ငတ်ပလိစီအဲသူကအဲ့လိုမျိုးပြောတယ်ပေါ့เนาะအဲ့လိုမျိုးပြောတယ်အဲ့တော့အဲကလေးတာကအဆမှုကတော့ဘုနောဘုံမှုချုပ်အောင်နိုင်ဦးပေါ့လက်ရှိမှာကတော့ဒေါ်နီလာတိတ်လို့ပေါ့เนาะအဲ့တော့ကလေးတာကအဆမှုကြီးလဲပေါ့เนาะဒီအဲကိုလက်အောက်မှာရှိတဲ့အဲเนาะပြည်သူပြည်သားတွေအခု12ရွာကတော့ပြည်သူစစ်ရွာတွေဖြစ်တယ်အဲပြည်သူစစ်ရွာတွေကနောက်အခုတော်တော်ဒုက္ခရောက်နေတယ်စားတပိတ်တာကိုအဲ2သိန်းနဲ့ကျွန်တော်ကြားတော့မကြဘူးเนาะစီ1လီတာကို6000ပေးပြီးတော့မှဝယ်ရတယ်
Eraga, Demaro, Abi, Wayne, Taukan, Pidu, Yari, Nangano, Jigari, Dishibadi, Ido, Tenovena, not a Teno, Bono, Tenone, to do Bowen, Ludan, Jene, Ludi, Teno, Akuni, let down the Ashi, Ludo, Shivare, Ludan, Jene, Ludi, Saudi, Bobini, Kerani, Teno, Lume, Agu, O, D, Neo, Ejambu, Dogule, and Nibidoma, Atanaka, Atanaka, and Tim Bubono, and Lone Jare. အမျိုးသားကြီးဘောနော်အဲတိုင်းပြည်အေဂျင့်ဂျင်နယ်လူတွေလည်းအဲလုံနေကြတယ်ဘောနော်အဲအဲ့တခုနောက်တခုကကျွန်တော်ပြောချင်တာကအရန်တော်တယ်တမူးဒုဒကစာမူးနော်နော်ဒုဒကစာမူးနော်တမူးမှာတမူးမှာလက်ရှိရှိတယ်တမူးမှာလက်ရှိရှိတယ်ဒုဒကစာမူးကဦးညီညီအောင်နဲ့နော်အရန်တော်တာနော်အရန်တော်တယ်အဲစစ်သားကိုစစ်သားလို့လုပ်တယ်နော်ပြည်သူစစ်တွေ အဲ့ဒီရောမှာပြေးလာတဲ့တမူးဘက်မှာအင်အားသုံးအောင်လောက်ကိုနော်ကျွေးထားတယ်သူရဲ့ခံယူချက်ကတော့မိုက်တယ်စစ်သားကငါပြောဘက်နဲ့စားရင်သူလည်းငါပြောနဲ့ငါပြောဘက်နဲ့ပဲစားတယ်ဒုဒါစကမူးဒါကစာမူးပြောတာနော်ဦးညီညီအောင်နော်ဒီမှာဦးညီညီတင်ဦးညီညီတင်နော်ဦးညီညီတင်နော်အရန်တော်တယ်လို့ပြောတယ်နော်စစ်သားငါပြောရွက်နဲ့စားရင်သူလည်းငါပြောရွက်နဲ့စားမယ်ပြဿနာမရှိဘူးပေါ့နော်အဲသူမသေးမချင်းတော့နိုင်ငံတော်
စကားမျိုးပြောတယ်နော်အရန်တော်ပါတယ်အဲအဲတမူးမှာနောက်တစ်ခုကမကောင်းတာငါကြတော့မကောင်းတာရောကောင်းတာရောဗျာနော်တမူးကရင်တရားသူကြီးကမန္တလေးမှာရှောင်ပုံးနေတယ်နော်အထက်ကတရားခဏ်ကြီးအတွက်အရန်နစ်နာတယ်နော်အလိန်မရှိလို့ပြောတယ်လိန်ရှိတော့လဲဆေးရုံပြေးတတ်တယ်နော်တရားခဏ်ကြီးနော်တမူးကရင်တရားသူကြီးမန္တလေးမှာပုံးနေတယ်တဲ့နော်အဲအဲ့တော့ကြတော့အဲ့ဒါတခုပေါ့နော်အဲကလေးမျိုးပေါ်မှာကနော်ဇာသာဝင်းအောင်ကြီးပွဲယုံနှက်ချောင်းလမ်းဘေးမှာရှိတာနော်ပြီးရင်တော့တင်သားရွာကမာကြီးမငယ်က KIU ကိုတလောက်ကို3,500နော်ချင်း PDF ကိုချင်း CDF ပေါ့နော်3,300နော်လာစင်ထောက်ပံ့နေတယ်အဲ့တော့ကလေးတက္ကသမူကြီးဥအောင်နိုင်ဦးကမသိတာလားမသိကြအောင်စောင်းနေတာလားကတော့ကျွန်တော်လည်းမသိဘူးကျွန်တော်ကတော့နော်ဒါဟိုအကောင်းမြင်စိတ်နဲ့ပဲကျွန်တော်ပြောတာဒါကိုသိကြပါတယ်ပေါ့နော်အဲ့လိုမျိုးပေါ့နော်အဲ့တော့ကြတော့ဟိုအခုလက်ရှိမှာ PDF တွေကပုံမှန်ကလေးမျိုးပေါ်ပါညာအကုန်လုံးပုံမှန်သွားလို့ရတယ်အဲ့ဒီရွာ12ရွာပေါ့နော်ကျွန်တော်စောနာပြောတဲ့ကြံသာအင်းကျွန်းအကျောက်စေကျောက်ပြုတ်မန္တာနော်နောက်ဂံကောထဲမှာရှိတာမြောက်ခရမ်းရွှေမြစ်တာဟန်တာဝူရီကုတ်ကားတာယာဝူရီလေကြီးအရှိအနောက်ရွာတွေကလွတ်လပ်စွာသွားလို့မရဘူးတို့ကကလေးမျိုးနဲ့ဆိုရင်48မိုင်ဝေးပြီးတော့ဂံကောမျိုးနဲ့ကြရင်မိုင်50ဝေးတယ်ဘဲမှာသွားလို့မရအောင်ဒီတဲ့အဲဒီဈေးမှာဈားထဲမှာကြောင်ပိတ်မိတယ် PDF တို့လူတွေကိုကြတော့မျောမျိုးပေါ်တွေပါတယ်မှာဒီလိုပဲလွတ်လပ်စွာသွားလာခြင်းရှိတယ်စစ်တပ်ကိုအာဘေးဝင်းရနဲ့ထောက်ခံနေပြည်သူတွေကြတော့အဲ့လိုသွားလို့မရအောင်เนาะကလေးတောင်ပိုင်းမှာကြောင်ပွင့်ခိုင်းနေပြီပေါ့เนาะအဲကြောင်တွေပွင့်ခိုင်းတီးနဲ့နေကြတော့မရောင်းခိုင်းဘူးတို့ကเนาะအဲ့တော့ဟိုကလေးမျိုးကိုထိန်းချုပ်ခြင်းတော့လွယ်ပါတယ်အဲကလေးမျိုးငြိမ်းချမ်းသွားအောင်လို့အဲပပတ်လေရွာငြိမ်းချမ်းသွားအောင်ထိန်းချုပ်ခြင်းလွယ်တယ်အဲ့ဒါဒါကဆမူကြီးဘုံမှုချုပ်ဥအောင်နိုင်ဦးတည်တယ်နော်အဲ့လိုပဲတက်မတော်မှာကကျွန်တော်ပြောချင်တာကကျွန်တော်ဒီပြင်ဦးလွင်မှာဆိုလဲနော်မန္တလေးလာဘကတိုင်းမူကဘုချုပ်ကြီးခိုင်းနော်အဲဒီမှာတခါကြရင်ကဆရာမူတို့လာတယ်အရင်တော့လာဘကတိုင်းမူဘုချုပ်ကိုကိုဦးပေါ့နော်ကဆရာတိကဆရာမူဖြစ်သွားတယ်အခုနောက်တော့လက်ရှိတက်နယ်မှာရှိနေတဲ့ဘုချုပ်စိုးမြတ်ထုတ်အရန်တော်တယ်တက်မတော်မှာနော်ဘုချုပ်စိုးမြတ်ထုတ်တို့ဒီဘုချုပ်ကြီးခိုင်းတို့ကဆရာမူတို့တော်လို့ပြင်ဦးလွင်ကပြည်သူလူထုတွေကောင်းပြားပြားနဲ့ငိမ့်ငိမ့်ချမ်းချမ်းအေးအေးချမ်းချမ်းနဲ့သွားလာလောက်ကိုင်းနေတိုင်းစားတော့နိုင်တယ်နော်ဘုချုပ်ဆိုးမြတ်တို့ကတော့အထူးပြောကြရမလို့ရှေ့တန်းစစ်မြေပြင်အထီးကိုသူကသွားတယ်နော်သွားပြီးတော့မှရဲဝုံးဝုံးပဲနော်ကိုယ့်ရဲ့တပည့်သားသမီးတွေနဲ့တပည့်ညီတွေရှိနေတဲ့ဘုချုပ်ပေါ့နော်ဒီလိုအစင်လာကောင်းတဲ့ဘုချုပ်တွေနော်ဒီဘုချုပ်ကြီးခိုင်လို့ပေါ့နော်တကယ်ကောင်းပါလေမန္တလေးမှာနော်ကျွန်တော်ကတော့အတွင်းနေကျွန်တော်မဖားတတ်ဘူးကျွန်တော်ကပြောကြရရှိပြောတယ်အဲတကယ်ဟိုတိုင်းပြည်မှာလိုအပ်တဲ့ဒီလိုစစ်ဘိုလ်ချုပ်တွေရှိနေတဲ့နယ်ဆိုတာကိုလည်းကျွန်တော်ပြောချင်တာเนาะဘိုလ်ချုပ်ကြီးခိုင်တို့ကာဇာတာတိကာဇာတာဘူဘိုလ်ချုပ်ကိုကိုဦးတို့เนาะဒီဘိုလ်ချုပ်စိုးမြတ်ထုတ်လုံးဝစိတ်ရင်းစိတ်ထားလဲကောင်းတယ်အဲအုံနှောင်းနဲ့နှလုံးသားနဲ့ညံနဲ့တေချာစဉ်းစားစဉ်းကျင်ပြီးတော့မှစီရေးအရာရောလူမှုရေးအရာရောအရန်တော်တဲ့ဘိုလ်ချုပ်တွေပါဗောနော်အဲ့တော့တက်မတော်မှာတော်တယ်ဇောနာကပြောတဲ့တမူးကဒူးစကားမူဦးညီညီတင်အရန်ကိုတော်ပါတယ်တဲ့เนาะဖုံးကိုကြိုက်တဲ့လူဆက်ပါအားလုံးလက်ခံဖြည့်ဆင်းပြီးတော့ပြောပေးတယ်တမူးမျိုးတွေငြိမ်းချမ်းနေတာကတော့အဲ့เนาะ
ဥညင်ကြီးတင်ပေါ့နော်ဒုတာသာဒုတာကစာမှုနဲ့ဆိုင်နေပေါ့နော်ကျွန်တော်အဲ့အားလေးကိုတော့ပြောချင်ပါတယ်